Kulasi nyaman dengan mat. Bila kita tinggal, mungkin ah, dengan asuhan usir biro, cemba le, percuma biar, cuman seria sama bersih lah, boh. Cemba le. Kalau aku senjat sih, mungkin lecak ni biro, ingat asuhan lah, lula ini ke senjat cemba ke. Cemba le. Ya urut le ya. Jangan ada kama, hanya ada kama. Di, yang itu dia macam seni main macam ni, lengan main macam ni. Kena makan main macam la la di, nak hawa juga di macam la la kama. Tapi lo, cuma je sih dia tu la, tu biar dia amlu serat bos la dia biar lu jalan. Demam. Kalau ayuh perempuan ye, termasuk dia ye, coba hagu dia ni ni ala dek aja lor. Di ni lor tu biro, nak dicek naga dah na dua, tu ayah dia makan musuh biro. Di, tahu ni mera pura kena usia lor ini, musuh biro, tam ni jo lain ni tu di trendi. Ibu malah pilihkan minyak mabian lain tu baru dosi dosi. Tapi saya pilihkan minyak mabian lain yang lain temu boleh. Kaji orang leh tu, tu sulur lain semua jauh boh. Kalau dam ni jo lain jauh orang leh jangan dam ni di luar usah je ni jenjang. Kadang orang leh pilihkan jangan nanti de ni seni cakup je de ni seni piro. Air lain ni leh lagu minyak leh semua jauh la de. Kau ni abang ni lari, betul betul macam ni. Air lain ni, kalau itu sesuatu ni lain ni, nenek ni, nengah nengah biasa. Kau, pergi kalau jangan sienna sienna lepas, tiba tu sebenarnya, di media ni cembir de, pambu bir de, no? Udung we, je pambu ada, di Mati awal, langsung berada, no? Raja ni aku lesi ni pun juga anggun terusi. Tiga seni deh dekut tu dong muka lo, kekewa mian mian zat si kongsi, no? Dua lo di tenang eh angkaya eh asal dia apa apa. Tu kan tu kan, kulasi, ayam ni dia mah, kau yang membiro, terus dah, panggung ni tu boleh musuhin, tu boleh luai kulit tu boleh siapa. Nanti pilih ke, lela dengan ni mah, sah dah ni, lalu adun cah mu apa yang tu, kalau ni ni ane ni lah, si. Kena dam ni jual lagi supaya macam kepinya. Di tanah biru lengan seorang, ko jual luar, bauda damar itu, luar yang lecet macam yang, sejauh yang bambu biru meluah pula. Hello, ada kamera. Lepas itu, nyamah bawa di kuna le meluah. Bali bawa di kuna le. Malu nak, niya, naalai re badan re cembulu alam. Airo aku, jangan orang ini mampir kat dengan jaya mana me, enggak leh sa, badan, cek dengan jaya ha, tadah nabi lumayan dua, tiga, cakup je de, dua, cakup be, airo ulen nenek ni. Siapa orang ini? Siapa yang salah? Bukan zaman yang mana? Tahu mungkin apa orang? Mimi tu kurang ya di pas, engkau ni sahul mati. Mati je nyaw. Engkau ni sah, ya tahu mungkin mu surau le tapi dia mati. Mati dia di, engkau ni sah, pilih kat, jangan orang di pilih kat. Inggris ada yang jahil, biar dia kahwa.
လူထွက်ကုန်မှာပေါ့ကွာဒါတွေကမလို့ပါဘူးကွာတို့လည်းဒီလိုတက်တက်လုံးဒီလိုလှုပ်လာတာပဲဒီလိုပဲမြင်တယ်အဲ့တော့အဲ့ဒီဘက်ကိုလည်းအားလုံးစိတ်ဝင်စားလာအောင်ဖြန့်ဝေတဲ့နေ့စနစ်တစ်ခုလည်းပဲအဲ့လိုခင်ဗျားတို့မီဒီယာနဲ့တစ်ဆင့်ဖြန့်ဝေပြီးရင်ကောင်းမလားမသိလှုပ်စောပြီးရင်နော်နောက်ပြီးတော့ဒီပိဋကဒီကျမ်းငံမှာခုလက်ရှိဘာသာပြန်အဆင့်လောက်ကျမ်းပြူတာတဲ့သူတေသနာဆန်းဆန်းလေးတွေကျမ်းပြူနိုင်တဲ့ကျမ်းမျိုးလေးတွေကိုပေါ်ထုတ်ရေးသားနိုင်အောင်စာမှုပြိုင်ပွဲတွေလုပ်ပေးနိုင်ရင်เนาะအဲ့လိုစာမှုတွေကိုစုချတဲ့ကဘာတိအောင်ဖြန့်ဝေပေးနိုင်တဲ့စနစ်ကလေးတွေလုပ်ရင်လည်းဒီမျိုးကောင်းတာပဲလက်ရှိရဟန်းတော်တွေရဲ့သင်ကြားနည်းစနစ်မှာဂျိုးယိုးပိုက်ချောက်ပါတယ်ဗျာအဆင့်လောက်ပဲတင်လာပြီများချုံငုံဂျူဆာတဲ့စနစ်တွေသူတေသနာစနစ်တွေအတုံးချောင်းနေအာနေနော်အဲ့ဘက်အရေးသားကြီးကျွမ်းကျင်အောင်စာအရေးသားပိဋကတ်ကိုရှုမြင်မှုမှာစာအရေးသားတုတက်မှုလဲလိုအပ်လိမ့်မယ်လို့အဲ့ဒါကဘူတော့လိုလေဦးလူတိုင်းစိတ်ဝင်စားအောင်ရေးသားနိုင်ဖို့နော်ကျွန်တော်တို့ဒီဒီမှာညဒီစိတ်ရောမှာဒီမှာဒီအင်္ဂလိပ်စာကိုထည့်သွင်းသင်ကြားတယ်လို့ပြောပါတယ်ခင်ဗျာကျွန်တော်တို့နည်းနည်းခက်ခဲအားလည်းရှိပါတယ်ကျောင်းသားတွေအတွက်ပေါ့ဒီဆိုယုံတာစာသင်ဟိုဆိုပရီယတီမှာတချို့လည်းပဲစွရင်လည်းအပိုင်းလည်းရှိပါတယ်။ဆရာတော်တို့အတွင်းမှာကဒီဟာကိုဝင်လာခြင်းကြောင့်ခုမှအာနေမှာစွရင်နေတာပေါ့လေ။ဒါပေမဲ့ခုလက်ရှိဆရာတော်တို့တင်ညာနည်းစနစ်ကိုကြည့်တဲ့အခါမှာတော်တဲ့ပုဂ္ဂိုလ်ကရိုးရိုးပိဋကဘက်မှာတော်သလိုအင်္ဂလိပ်စာမှာလည်းသူကရှေ့တန်းတော်တာပဲ။သူကြောင့်အနည်းသွားတာတော့တိတ်ပြောမရှိဘူးတခုတော့ရှိခွားရှိမှာပေါ့တစ်မျိုးတည်းသွားတာနဲ့နှစ်မျိုးသွားတာတော့တစ်မျိုးတည်းကတော့ကိုယ်ပဲမပို့ပြီးတော့တချို့ဟာတွေထူးကျွန်းသွားပြီးပါလိတော့ရှိခွားရှိမှာပေါ့ဒါပေမဲ့ဒီဘက်မှာပြောပတ်လောင်အနည်းသွားတာတော့သိမရှိတော့တစ်မျိုးတည်းဆိုရင်တော့တစ်မျိုးတည်းစုစိုက်မှုကြောင့်ကျိုးဝါဒီပို့ပြီးတော့နည်းနည်းဟိုထူးချွန်မှုလည်းရှိကောင်းရှိနေတာပေါ့လေဒါပေမဲ့ကျောပတ်လောက်အောင်ကြီးတော့လည်းမဟုတ်ပါဘူးဒီအင်္ဂလိပ်စာကုတီမတင်တဲ့စနစ်ကဒီနှစ်ပေါက်လုတ်တဲ့သဘောမျိုးမဟုတ်ဘဲနဲ့ပထမ6လလောက်ကိုတွဲတင်တယ်နောက်ပိုင်း6လလောက်ကျတော့ဒီပိဋကတ်ပေါ့ပေါ်မှာပဲဘူဒီရဟိုဘက်ကပညာမှုတွေရက်ထားလိုက်တယ်လေ့ကျင့်ခန်းတွေဖြည့်တင်တာတော့ဖြည့်တာပေါ့အဲ့လိုအဲ့တော့တခုအခက်ခဲကဒီတင်ကြတဲ့ဆရာတွေအနေနဲ့ကကြီးမအင်္ဂလိပ်စာလေ့လာပြီးတော့ပြန်တင်ကြတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ငယ်ငယ်ကဒီအင်္ဂလိပ်စာနဲ့လက်ပွန်းတရီကျွမ်းကျင်လာတဲ့ပုဂ္ဂိုလ်တွေလောက်တော့ဒီအပြောတို့အတန်တွဲတို့အယူဆတို့တော့ကျွမ်းကျင်ခြင်းမှာကျွမ်းကျင်မှာပေါ့အဲ့ဒါတခုတော့နည်းနည်းလေးအားနည်းမလားမသိဘူးလို့နည်းနည်းဒါတဲ့ကျွမ်းကျင်တဲ့ပုံကိုယ်တွေတင်ပေးရင်တော့ပို့ပြီးတော့တော့ကောင်းမလားမသိဘူးဆိုတော့အဲ့ဒီဆရာအားနည်းမှုတော့နည်းနည်းပေါ့ရှိကောင်းရှိတချို့တွေတုံးသက်တာ
ကြတော့လက်ရှိစနစ်ကဟောဗျာအဲနှစ်ဖက်စလုံးကကောင်းမှုနဲ့ပေါ့ဗျာပထမနေရာကလည်းသူကနေပြည်စုံတယ်အဲတာမန်ကျော်ကလည်းသူကနေပြည်စုံတယ်တိုးတော်လည်းပဲအဲဒီနဲ့ဆရာလည်းဆရာလေးရဲ့အားနဲ့ပြန်ဆောင်ဟာရဲ့အကုန်လုံးအဆင်ပြေတဲ့ပုံပါဟောဗျာအားနဲ့လည်းဆရာတော့အဲ့လိုမမြင်ဘူးတင်းတဲ့ဆရာအားနေတော့လည်းအထိုက်လျောက်တော့ရှိကောင်းရှိမယ်ဒီတင်းရိုးစနစ်အဲ့လိုတင်းနေတဲ့ပုံကိုယ်ကြီးကငါကမူရင်းစနစ်ခတ်နေပြီးတော့လဲသူတို့ကဒီခစ်အားလျော်စွာလိုက်ပြီးတော့စာသင်သားကယနေ့စာသင်သားတင်ကြတဲ့ပုဂ္ဂိုလ်တင်ကြတဲ့စနစ်တွေကဟိုတစ်ချိန်တုန်းကဟိုကုံမောင်ခေရတနာဘုံခေကစနစ်တွေအဲ့တော့အဲ့စနစ်အနေနဲ့ကတော့သူတို့ကအဲ့ပုဂ္ဂိုလ်တွေဒီဘက်ကိုပြောင်းပြီးတော့လွယ်အောင်မြန်အောင်တင်မပေးတာဒါလည်းဆရာလိုအပ်ချက်တော့ပြောလို့တော့ရတာပေါ့လေဒါပေမဲ့ဒီစနစ်သွားရင်တော့ဒီတိုင်းဒီတိုင်းမနေမှာပဲစနစ်ထဲမှာဆရာစာချဆရာမျိုးကိုမွန်းပြင်စင်းနဲ့ဆောင်မွေးလေးညာရှိဖို့လိုအပ်တာစာရဆရာတွေကိုမွန်းမှန်ဆောင်မွေးဝဲချိန်နေစေဆိုရင်တော့လည်းတမျိုးကောင်းလို့ပေါ့လေဒါပေမဲ့ခုလက်ရှိစာကြဆရာတွေရဲ့စိတ်တက်ကိုကြည့်မယ်ဆိုရင်တို့ကဒီအားနဲ့မတက်လာတာလားတို့လည်းဘလို့မတင်ရမတင်တတ်မှာလဲဆိုရက်အတ္တမှန်နေနေများလေခုနမုံမွန်တဲ့ဥစ္စာကိုစကားပါกว่าဆိုရက်ပုံစံမျိုးမြင်ရတာဆရာတို့လည်းတတ်နိုင်တော့အဲ့ဒါကြီးကူညီပေးနေတဲ့တဘောလို့ရှိတိတ်ပြီးတော့လက်ခံယုံကြည်တဲ့အပိုင်တချို့ကတိတ်ပြီးတော့မရှိဘူးငါကောမှတို့ကတမျိုးကြပဲလက်ခံထားတယ်လို့ဟဲ့လားကျေပတ်မှတ်တော့ဒါစီးမြင်းပေါ့ဗျာဒီတချို့ဟောအကြောင်းနဲ့ဟောနေရာအကြောင်းနဲ့ကြတော့လေဟိုအခုကစာတင်တိုက်တွေကဟိုစာပေါ်တော့ဗျာလုပ်ငန်းကိုချဲ့ထွင်တာကဒါစာတင်တိုက်လုပ်ငန်းကြီးလုပ်ဆောင်တာကြတယ်ဆိုတော့လည်းအကြောင်းဒီပထမကြီးပထမလောက်ပဲအောင်လို့စာတင်တိုက်တွေဖွင့်နေတဲ့အကြောင်းတွေရှိတာရှိတာပေါ့ညာတော်ရင်မြန်မာနိုင်ငံမှာစတင်တိုက်တရားရှိမယ်ဆိုရင်အဲ့တော့ငွေလာကြီးလောက်ပဲတချို့စီအငွေငွေလက်လောက်ပဲတချို့စီအကြီးလောက်ထိအောင်တော့တော်တော်နည်းတယ်အဲ့ဒါထားပါတော့ဒီငွေအခြေခံငွေလက်လောက်ရည်ရွယ်တဲ့စတင်တိုက်တွေရှိတယ်ငွေလာကြီးပထမပြန်ကုန်ရည်ရွယ်တဲ့စတင်တိုက်တွေရှိတယ်ကျိုးကြတော့လေ3ဆင့်လုံးရည်ရွယ်တဲ့စာတင်တိုက်တွေရှိတယ်။အဲ့3ဆင့်လုံးအောင်မြင်အောင်ဆောင်ရွက်ပေးနိုင်တဲ့စာတင်တိုက်ကစာတင်တိုက်တရာမှာဆိုရင်ဟို100ရာခိုင်နှုန်းတော့ပဲရှိ။အများဆုံးအဲ့တော့ဒီသုံးမုံတဝက်နီးပါးလောက်ကတော့တဝက်နီးပါးမဟုတ်ဘူးဒါတော့90ဘာခေါ်လဲ25ရာနှုံးလောက်ကဒီပထမပြန်အဆင့်တော့ကုန်အောင်တောင်းယူနိုင်တယ်ကျန်တဲ့50ရာနှုံးလောက်ကတော့အားလုံးအခြေခံစင့်ငလာကြီးအစင့်လောက်ပဲအဲဒါတော့ဆွေတော်ပါပြီဆိုတဲ့ပုံစံမျိုးလောက်ပဲသို့သောပထမဆုံးငယ်မူလငယ်လာလောက်တက်နိုင်တယ်ဆိုပေမဲ့ကျန်တဲ့ပုံစံတွေကိုသူများကိုဖြစ်အောင်ပို့ပေးခြင်းနဲ့စာသင်တတ်တော်နေတယ်ကိုစီမင်းချက်လောက်ကောကိုပဲဒီမှာလဲလုံးလို့ရနေတာပဲဆိုတဲ့ပုံစံမျိုးကိုလည်းတိတ်ပြီးတော့တောင်းယူမပေးနိုင်သူများကိုလည်းဘေးသွားတာလည်းတိတ်ပြီးတော့အာမပေးဘူးအဲ့တော့လေပြဿနာများရှိနေတာလို့ပြောတယ်။အဲ့ဒါကြီးအများကိုယ့်ရဲ့တပည့်ကိုကိုယ်လက်မလွတ်ချင်ဘူး။လက်မလွတ်ချင်တဲ့တော့လေ။ကိုယ်ကလည်းအဲ့တော့ကုဏပြောသလိုကုဏဟိုဒီပထမပြန်ဓမ္မစရိယစနစ်မှာပဲ
မူလငယ်လက်လောက်တင်နိုင်တဲ့စသင်လိုက်တွေရှိတယ်ပထမမြတ်အာလုံးမူလငယ်လက်ကြီးတောင်ရင်တဲ့စသင်လိုက်တွေရှိတယ်ပထမမြတ်ရောဓမ္မစရိယရောတောင်ရင်တဲ့စသင်လိုက်တွေရှိတယ်ဒါပထမမြတ်လိုင်းကိုပြောအဲ့မှာနာအတန်းဆုံးပရမဉ္စဓမ္မစရိယအလုံးစုစုပေါင်းတာဝန်ယူနိုင်တဲ့စာသင်တဲ့က600နှုံးလောက်ရှိတယ်။ခုနပရမဉ္စကုံလောက်အောင်ငယ်လာကြီးတယောက်ယူနိုင်တဲ့စာသင်တဲ့က2500နှုံးလောက်ရှိတယ်။မူလငယ်လတ်လောက်တာဝန်ယူနိုင်တဲ့စာသင်တဲ့ကတော့900နှုံးလောက်ရှိတယ်။အဲ့လိုမြင်ရတယ်ပေါ့။အဲ့တော့အဲ့လိုမြင်ရပြီမဲ့ကိုတက်နိုင်လာတဲ့ပူတာကိုလည်းသူများစီလွှဲပေးခြင်းနဲ့ဆန္ဒသိမ့်မရှိဘူးအဲဆက်တင်သားတွေမှာတော့နင့်လာတာပေါ့သူအတိနဲ့သူသွားပြန်ရင်လည်းပဲသူကိုเจ้าကိုမငယ်ဘူးဆိုတဲ့ပုံစံမျိုးချိုးဆရာတော်တွေကမြင်တယ်ဒီမှာပြန်ပြီးတော့ကျေစုမတိတက်ဘူးဆိုတဲ့အမြင်မြင်တယ်ပေါ့ဆက်တင်လိုက်တယ်ရှိတချို့ကြတော့လည်းဟိုအေးသွားကောင်းတယ်ဆက်ပြီးအဲ့လိုတော့ပြောတာလည်းရှိပါတယ်ကိုယ်တိုင်ကိုကြလိုက်ပြီးတော့တင့်တော်တဲ့နယ်အနံပေးတဲ့စာသင်တဲ့ကြတော်ရှာတယ်အဲ့ဒါလေးစနေနဲ့ထင်းလို့ညာညာလိုက်တာဘယ်လိုဆောင်လဲဆိုတော့ဒီเจ้าကပထမနေ့တန်းလောက်ပဲတင်နိုင်လေးရှိတယ်ဒီစာသင်တဲ့ကပထမလက်တန်းကိုဖြေဖို့အတွက်စဉ်းစားပေးတာကိုခွင့်မပြုဘူးစာတင်လိုက်ရစင်တော့ခွဲကြတာမဟုတ်ဘူး။အဲဒီဥစ္စာမျိုးကြတော့လေ။ဘယ်နည်းနဲ့ဒီစနစ်ကိုထိမ့်မလဲ၊ဘယ်သူကတာဝန်ယူမလဲ။နော်။အဲဒီတာဝန်ယူတဲ့ပုဂ္ဂိုလ်ကသူကလက်ခံမလား။ဆောင်ပါဗျာ။စာချဆရာတော်ရဲ့ဟိုဆောင်ပါဒီဘွဲ့အဲ့တော့ဒီပင်ရောဘာနဲ့တည်ခြင်းဆရာတော်ပြောတာဟုတ်ဒီပင်ဘာထပ်မေးခြင်းလေဒီအပိုင်းနှစ်ပိုင်းဒီလိုလူစားနှစ်ပိုင်းလောဆဲနေပါလေဒီပိုင်းကကြတော့ဆရာရဲ့အရေးချင်းပေါ့ဒီပိုင်းကကြတော့စနစ်ပေါ့ဒါတချို့ကြတော့လည်းစနစ်ကိုပြင့်မြင်တယ်ဆိုရင်စာဆောင်ပွဲစစ်တပ်လူကြောင့်စနစ်ကြီးကပြောလေဟိုစားပြောလာတယ်ဆိုတော့ပြောရတယ်လို့တချို့တွေကြတော့လည်းမဟုတ်ဘူးတင်းနေဆရာရဲ့အရေးချင်းတော့စနစ်ကဟိုစနစ်ကကောင်းတယ်တင်းနေဆရာရဲ့အရေးချင်းပြောကြလို့စာသင်သားတွေရဲ့ဟိုဆောင်တာရွေးမှုတွေဖြစ်တာအဲ့အဲ့တစ်ခုမှာနှစ်ခုကတွေ့ပြင်းနေတယ်အဲ့ဒီလူစားတစ်ခုမှာချိန်ရမယ်လို့မြင်ပါတယ်ခုနကျတော့ပြောတဲ့အချိန်မှာတော့အထက်လျောက်တော့ပါတော့ပါပါတယ်ဒါပေမဲ့ဆရာရဲ့အနေကျဆိုတော့အဓိကဖြစ်ကောင်းဖြစ်မှာပဲဘလောက်ပဲစနစ်ကမကောင်းပြီမဲ့ဆရာကကောင်းအောင်တတ်နိုင်လို့လက်ရောညီတွေဖြစ်သွားအောင်ဆွဲဆောင်နိုင်တဲ့အင်အားရှိတဲ့ဆရာမျိုးကြတော့တရားတယောက်ရှိခဲ့တယ်နော်ကိုလက်ရှိစနစ်ပေါ်မှာပဲအကောင်းဆုံးဖြစ်အောင်အဲ့နဲ့ရေချင်းရှိအောင်တင်ပြနိုင်တဲ့ဆရာတော့အထက်ရောက်တော့ရှိကောင်းရှိမယ်ခုနပြောသလိုလက်ရှိဇနစ်အနေချက်ကိုလည်းပဲအထူးပြောနေကြအောင်လို့ပဲနဲ့တကယ်ကိုထားတဲ့ကောင်းတဲ့ဇနစ်ဖြစ်အောင်ဦးဆောင်ဖန်ပြီးဆွဲဆောင်သွားနိုင်တဲ့ဆရာခုနပြောသလိုတရားတရားတော့ပဲရှိသူကတော့တော်အနေမှာတကယ်ကိုထူးချွန်တဲ့ဆရာမျိုးမှရတယ်နော်
်များသောအပြင်တော့ဆရာတွေကများသောအပြင်တမျိုးကြဆရာတွေပဲများတာပါဆရာတို့လမ်းထမ်းလမ်းနဲ့မှာပဲလမ်းစဉ်ဟာပုံလို့တော့အောင်လာပဲလမ်းလို့ပြောရလဲနော်ဟောဆိုဒီဆောင်းဝဲစနစ်နဲ့စနစ်ကြီးကိုဆွဲဆောင်သွားတာဟိုတချို့ကြတော့ပြောကြတယ်ဒီဆောင်းဝဲကမဟုတ်တဲ့ဒါလည်းအဲ့ဒီအစနဲ့ပြန်ပြောပါ။ဒါကဒီဒီတော့ဆောင်းဝဲကဒီမှာမိတော်တို့ဆင်းရမှာဆရာတို့ပေါ့။ဒီမှာသုံးသက်တဲ့ဥစ္စာလေးတို့တို့ရှိရပါတယ်ကြာ။ဆောင်းဝဲပရိယတ်ပညာရေးစနစ်ကိုဆောင်းဝဲရဦးဆောင်နေတယ်။ဆိုပြီးတော့ပြီးတာပါတယ်။ဒီကုခိကတော့ပရိယတ်ဒီစနစ်ကိုဆောင်းဝဲပဲဦးဆောင်နေတာကုခိကုခိကုအခြေအနေကတော့မှန်ပါတယ်အဲ့ဒီဥစ္စာလည်းမဆိုးပါဘူးဒီဆံမိုးပွဲစနစ်မေခွန်းစနစ်ပြောင်းသွားရင်တထက်တဲ့တော့တင်တဲ့ပုဂ္ဂိုလ်တွေကအဲ့မေခွန်းပေါ်မှာလိုက်တင်တာတော့များပါတယ်အဲ့ဒါဆိုတော့အဲ့ဒီဥစ္စာပြောင်းမှုတကူစနစ်နီလန်းအရာနဲ့တိုက်တွန်းကြည့်တယ်နှိုးဆော်ကြည့်တယ်သူမရပါဖြစ်တယ်အဲ့ဒါဘာလို့ဆိုဒီဆံမိုးပွဲကင်တွယ်တဲ့ပုဂ္ဂိုလ်တွေကစိတ်ပေါ်ဝင်သွားသွားလက်မကံမနဲ့အသုံးမချအောင်ပေါ့သမူဝဲမေကုံးပေါ်မှာတော့အများဆုံးမူတည်တော့မှာတော့ဒါတော့ဆရာတော်လက်ခံပါတကယ်လို့ဖြစ်စေခြင်းနဲ့ဥစ္စာတော့ဆရာတော်လက်ဝန်းတာတော့ဒါနဲ့အဲ့လိုဖြစ်နေတဲ့နေလေးတွေဆက်လက်ပြီးတော့ဝိုင်းဝန်းရှေ့ဆက်လက်ပြီးတော့လှုပ်သွားဖို့လက်တွဲလှုပ်သွားဖို့တော့လိုအောင်နောက်လည်းဆက်တော့နော်အဲဖြစ်စီရင်တော့ခုနပြောသလိုဒီတရတိပညာမှာခုနလမ်းနဲ့တမေရောလမ်းနဲ့အနေနဲ့ရခုလက်တော်ဆင်ပြေတယ်ပထမပြန်လမ်းရနေကိုတော့မကောင်းဘူးဆိုတော့နေကိုတော့အခြေအနေရတော့ကောင်းတယ်ဒါပေမဲ့လက်ရှိခစ်ပြောင်းသွားတဲ့အခြေအနေမှာအဲ့စနေကကိုပဝင်းကျင်တော့ပဲ300เนาะယဟန်တာမလီလောက်နေပင်လောက်ပဲ300ပဲပဝင်းကျင်တပြင်းဟိုနိုင်ငံတကာကိုမပြောနဲ့ကိုဒီကရမအပိုင်းတိအောင်တော့300เนาะ
ဲ့လက်ရှိပါဠိပရမပြန်ဓမ္မစရိယစနစ်ဒီကောင်းနေကောင်းတာရဟန္တာမဏိအပိုင်းလောက်ပဲအတုံးဝင်မယ်ပိဋကတက်ပညာရှင်တွေဘောင်အတွင်းလောက်မှသာကျင်နေမယ်ပြင်ပကျော်ပြီးတော့တခါတော့မှထိအောင်နိုင်ငံတကာထိအောင်ဝင်စားဖို့ကြတော့အနေနဲ့တယ်နော်အဲ့တော့တမနေကျော်လိုင်းကတော့ထိုက်တဲ့တော့ပိဋကလည်းထိုက်တဲ့အခြေခံနဲ့နည်းနည်းကောင်းတယ်။ဟိုပိဋကမြင်ဖို့လည်းနည်းနည်းပို့ပြီးတော့ဉာဏ်နဲ့ဒါပေမဲ့တခါတော့မပိုင်းနိုင်ငံတကာပိုင်းဖြတ်ဝေမှုအပိုင်းနည်းနည်းလိုမယ်။အဲ့တော့ကွန်ပျူတာနဲ့ပညာအင်္ဂလိပ်စာရောတမနေကျော်လိုင်းမှာထည့်ပြီးတော့အခုပေါင်းနိုင်လို့ရှိတော့ပို့ပြီးတော့ကောင်းဟုတ်တယ်ကွန်ပျူတာပိုင်းနေပိဋကဒီသုတေသနဆန်းဆန်းခိလိနာနေဒီစနေကြတင်ပေးရမယ်ဟာဥမနမူနာတခုဒီမေတ္တာတော့ကိုတမျိုးကြအမြဲတမ်းအန္တရာယ်ကင်းဖို့မေတ္တာပွားဖို့ဆရာတော်ငါတို့ဒီအမြဲတမ်းရွတ်ဖတ်သစဲနေနော်ဒါလည်းဒီလိမ့်စေအနေနဲ့တော့အထက်တယောက်တော့အကောင်းတောက်စေးအထီအောင်သုံးလို့ရတဲ့နေ့ရှင်းနေအနေနဲ့ဒီမေတ္တာတုပ်ကိုရှင်းနေရအသုံးချတတ်တဲ့နေ့ထက်လေလေလာတဲ့စနစ်ကလေးနေနော်ဥဝန္နမူနာတခုဒီမေတ္တာတုပ်ကိုမြတ်စွာဘုရားစဟောတယ်ရာကရဏီယမထကုတလေနယန္တာတဏ္ဍမရံပိသမေစဒီရှိဆရာတော်လို့လည်းငယ်တော့ဒီဥစ္စာကိုဒီကိုဂျိုးကိုစီဝ၌ကျွမ်းကျင်လိမ်မာတဲ့ပုဂ္ဂိုလ်မှန်ရင်ပင်ညာပဲမဆိုမိမိရဲ့ဥတီချက်ကယန္တတဏ္ဍမရံပိသမေစနိဗ္ဗာန်ကိုဥတီချက်ထားပြီးတော့လုံငန်းလုံးရမယ်ဆိုတဲ့ဒါကတမျိုးချက်ယူဆရယူဆနေနော်အဲ့ဒါဒီနိဗ္ဗာန်ရောက်ရေးလမ်းစဉ်လုတဲ့ပုဂ္ဂိုလ်တိုင်းဟုတ်တယ်ပေါ့ဒီဘုရားဘာသာဝင်နဲ့ဥတီချက်ကနိဗ္ဗာန်ကိုဥတီချက်ထားပြီးတော့လုံရမယ်ဆိုတဲ့သဘောကိုဒါကတော့တမျိုးချက်ရှုမြင်နေပေါ့ဟိပါဘူးဒီခိလေလနာညေတိမံကရဏီယဆိုတာကမချစ်မနေအလုပ်လုပ်ဖို့ပြောတာအထကုဒရိနာဆိုတာလုပ်ငန်းလုပ်တိုင်းလုပ်တိုင်းမှာကျွမ်းကျင်မှုလိမ်မာဖို့နားလည်ဖို့တက်သည့်ဖို့လိုအပ်တဲ့ဆိုတဲ့အကြောင်းပြောတယ်အဲ့တော့ယန္တတဏ္ဍမရံပိသမေစာကရှေယုစင်လာရသူကငိမ့်အေးရဲ့နိဗ္ဗာန်ကိုဥဒုချက်ထားမယ်လို့ပြောတာသူအဓိကတော့တန်တကိုဥတီချက်ထားမယ်ဆိုတာတန်တကိုအဓိကစကလုံးပဲတွေ့လိုက်တန်တဆိုတာကမင်္ဂန်နဲ့လို့ရသူတို့ကောင်းလို့ရငြိမ်းချမ်းနဲ့လို့ရဖြစ်ဖို့လိုရတယ်။ဘာလုံငန်းလုံးလို့ပြဿနာလုံငန်းမျိုးတော့မလုပ်နဲ့ပေါ့ဆိုလိုတာငြိမ်းချမ်းမှုဥတီချက်ထားမင်္ဂန်နဲ့လို့ရဖြစ်နော်ညာလေးစားလို့တဲ့သူတော်ကောင်းလို့ရမယ်ဖြစ်ရတယ်။အဲတော့ဘယ်လုပ်ငန်းလုပ်လို့ကြီးပွားတိုးတက်ခြင်းရင်မဖြစ်မနေလို့လိုရမယ်။နားလည်ရမယ်။ကြွညင်ရမယ်။အဲတော့မှန်ကန်နဲ့သူတော်ကောင်းလို့ရဖြစ်ရတယ်။အဲ့ဒီနဲ့လုပ်ရင်ဒါမဖြစ်မနေလို့ရမယ်အကြောင်းမြတ်စွာဘုရားမေတ္တာတို့စစရင်ဟောကြတယ်ဆက်ပြီးဒီပိဋကကိုလိုအပ်သလိုချပြီးတော့လက်တွေ့အသုံးချတဲ့ဘက်ကိုဖြစ်အောင်လေ့လာနည်းလေးတွေညွှန်ပြဖို့လိုအပ်
အဲ့တော့အဲ့ဒီဒီဟာပိဋကတ်ကိုတက်မြောက်ဖို့ပထမအရေးကြီးဆုံးတက်မြောက်တဲ့နည်းစနစ်ကပထမဉာဏ်ဤနဲ့သင်တဲ့နည်းရယ်တမဏိကျော်လိုင်းနဲ့သင်တဲ့နည်းရယ်အဲ့တို့နှစ်ခုလုံးကတော့တမဏိကျော်ကလက်တော်တော့တမဏိကျော်လိုင်းကပိဋကတ်ကိုတက်မြောက်တဲ့ဥစ္စာနဲ့ပို့ပြီးတော့ထီရောက်တယ်ဒါပေမဲ့လူလောကပြမလောကထီအောင်ပြန်နာအောင်လေလာနီအတုံးချနီလေးတွေကိုထပ်ပြီးဖြစ်ဆွဲဖို့လိုအပ်တယ်เนาะဒီလျှောက်လာလေးတွေကိုဒီဆက်လို့ကောင်းတယ်တော်တော်ပြီးသွားရတယ်ဒီလျှောက်လာဒါကျန်တူဒီကိလို့အမြင်နဲ့လျှောက်ပြီးတော့ဆရာတော်တန်ဃာတော်တွေကိုပိဋကတ်ဆိုင်ရာဥဆောင်တဲ့ဆရာတော်တွေစီနောက်ဖြန့်ဝေပေးခြင်းနဲ့ဆန္ဒဒီလိုလားဒီလိုဖြန့်ဖြန့်နဲ့ပေးပေးနိုင်ရင်လည်းသူတို့လက္ခဏာမလက္ခဏာဒါဒါကိုယ်ကိုရဲ့လျှောက်ထားချက်ယူရချက်ကတော့သူတို့တတိမူမိသွားမှာပဲ။နော်။ဘယ်ကအကုန်လုံးကမေးပါများတဲ့ခါကျတော့သူတို့တတိထားမိတော့။တတိထားမိတော့။ကမ်ပိန်းပေါ်လာတော့။အဲ့ဒါကိုဆရာတော်တွေစီရောက်နိုင်တဲ့နေ့စနစ်ကကုဒါမဲ့တပုံးဘုကုံသောစီဝေးတစ်ခုရှိတယ်ကဆုံလာပြေးမှာတန်ခါစီဝေးတစ်ခုရှိတယ်အဲ့မှာဖြန့်ဝင်နိုင်အောင်နောက်ဒီခုတနအယူစီတနမှာစာတင်တိုက်တည်းရဲ့ဆင်းရှိတာအဲ့စာတင်တိုက်တည်းရဲ့ဆရာတော်ကြီးကြီးပြည်တဲ့နီးစနစ်နှစ်ခုလုံးပေါ့အဲ့ဒါတော့စာတင်တဲ့ဒီပို့တာတော့ပို့ပြီးတော့ထီရောက်တယ်။ဒါနာယီဝင်ဒီထာကလိုက်စင်းအပူလိုရတယ်။ဟမ်စင်းရတော့တိတ်မခဲအောင်ရတော့ပါစာတင်တဲ့ဒီခုခရင်းနဲ့ရှိတယ်။စင်းရတော့ဆရာတော်ဒီမှာပြီးဒီစာတင်တဲ့စင်းနဲ့ရှိတယ်။နော်အစင်းရတော့ဆရာတော်ဒီမှာစာတင်တဲ့စင်းကိုတောင်းလို့တူတော်တော်လေးဆရာကြီးစုဆောင်တာရှိတယ်။ကျွန်တော်မို့သမွေးစနစ်ဒီပြောင်းသွားရင်တော့သမွေးမေးတဲ့အပေါ်မှာမူတည်ပြီးတော့ live တင်ကြတာပဲ။ဆရာသမွေးမေးတဲ့ဆရာတော်ကြီးတွေရဲ့ list ပေါ်တော့နော်ဒီ list အများအဲဆရာတော်ကြီးတားတဲ့ခါကြီးတော့ပြောတယ်မေဝန်ရည်ရည်တယ်သူဒါကလည်းအဲ့ဒီမေးပို့စာထုတ်တယ်ခွန်ကြီးတို့ဒီကတော့ပါပါဆန္ဒနိုင်ကြီးရတယ်အဲ့ဒါလည်းအဲ့ဒါလည်းတော့ခက်တယ်တကယ်ဒီမှာတာလည်းပို့ရဒီမေးကမေးတဲ့ပုဂ္ဂိုလ်ကလည်းအခုလက်ရှိအလှည့်ရမဟာနာယကသူနဲ့နေရတဲ့ပုဂ္ဂိုလ်တွေဒီနှစ်ဒီပို့စကားတွေရွေးထည့်လိုက်တာ။နောက်နှစ်ကျတော့တစ်ဖွဲ့နောက်နှစ်ကျတော့တစ်ဖွဲ့ပေါ့အဲ့လိုသဘောမျိုးတွေညာ။ဒါကမေဘထုံးတဲ့ပုံကအတိရမခံဘူး။အစောကုန်းဖြစ်နေတာ။ဟိုတော့ဘယ်လိုအောင်လဲ။ကိုလိုချင်တဲ့ဥစ္စာကဒီလိုရည်ရွယ်ချက်တွေတော့ကိုယ်တမျိုးရမင်းနေရဥစ္စာဟောဒီပုံမှာနာဒီပုံစံကိုမေးလို့သူကပြောလိုက်တာအဲ့ဒါဒီကတော့မဟာနာယကပုံမှာလည်းမြည်တူပြန်ဒီလိုဥစ္စာဝန်တော့ကြဆောင်းဝဲစာစစ်ဟိုဟို US ကဟိုကစာစစ်ကောင်တီထဲမှာဒီလိုပါပူပါတယ်ခါသူကဆောင်းဝဲဘန့်ဆိုပြီးတော့ဥစ္စာဝန်တောင်းတရှိပါတယ်ကျွန်တော်ရရှိလို့ရှိရင်သူက online ဖြေရပါတယ်online ဖြေရလို့ရှိရင်အခုစာရေးအကုန်လုံးကိုအမြဲတမ်းလုပ်ပါတယ်ပြီးပြီးဆက်အောင်ကတော့လုံးဝလမ်းကြည့်တဲ့ခါကျတော့ဥစ္စာတွေပို့တည်
ကြားတဲ့လူများလို့ရှိရင်တို့ပြန်ဆန်းစစ်ပြီးတော့ဘာလို့မေးရလဲဘာညာဆိုပြီးတော့ပြန်ပြီးတော့မေးရဥစားကိုပြန်ပြီးတော့ပြုပြင်ပါတယ်ပဲဒီဒီလိုမေးရသည်ကျောင်းသားတွေဘလို့အတိတ်ပဲပေါက်သွားတယ်အတိတ်ပဲအမှားပေါက်သွားတယ်အဲ့ဒါကြောင့်ဖြေတယ်မားတယ်ဘာကြောင့်လဲဆိုတော့ analyze လုပ်ပြီးတော့ကျတော့ဒီပုစာကိုလည်းပယ်နေတယ်ပယ်ပါပယ်လို့ရှိရင်ဆိုတော့ဒီပုစာယူမှာဒီအဲ့ဒီ keep ပညာသင်ကြားနေစနစ်တွေကတော့အဲ့ဒီပုံစံမျိုးတော့ဒီပိဋကမြန်မာနိုင်ငံရဲ့ပိဋကဟောလဲနော်ဒုတင်ပြတဲ့တိပ္ပါတိထူမှမဟုတ်ဘူးဆိုတဲ့ပုံစံမျိုးအဲ့ဒီဖြစ်နေတယ်ကြားလက်နေတယ်ပြတာနာစိတ်တက်မှာဟုတ်ဟိုသောသောဝေသောသောဝေတချိန်တုန်းကဟိုမဆာမလာမဆာလနောစခေလာမလေးအဲ့တော့ဟိုတာနိုင်ဦးကြီးကနဥကြော်လွန်းသူကတဆိုင်မမှန်တယ်လှုပ်တဲ့အခါမှာဘုံကြီးလည်းရပါတယ်အဲ့လိုကနာအဆက်လေးရှေ့ရှေ့တော့လောက်အောင်ပေါ့ဒီတိုင်းပြောတဲ့ပုတ်ဆက်ကလမ်းကျွန်းအနေနဲ့စာသင်တိုင်းဆရာတော်ကြီးကိုနည်းနည်းလေးဥတီချက်ကြောက်ထားရင်အဲ့ဒါလေးလက်သိမဆိုတာလည်းနည်းဆရာတော်စဉ်းစားကြည့်ဦးမယ်အဲ့ဒါလည်းဒါကနည်းနည်းပို့ပြီးတော့ဇာတ်တက်မှုလည်းအထောက်ကူဖြစ်တကယ်လည်းဟိုသာနာအတွက်လည်းအကျိုးများတဲ့ဥစ္စာနည်းဖြစ်ဒါလေးရဟုတ်တယ်အဲ့ဒီနည်းစနစ်လည်းမဆိုစဉ်းစားကြည့်ရအောင်ပြန်တော့မူလအခြေအနေဖြစ်တာပေါ့။ဒါလည်းအစိုးရလုပ်မရတာအစိုးရလည်းတကယ့်ကိုစိတ်ပါဝင်စားတဲ့သာသနာရေးဌာနကတော်ရှိတဲ့ပုဂ္ဂိုလ်တွေ။ဒါတော့ဝင်ရှိမှာပါနော်။အဲနောက်လူတော့ရှင်းနေဆက်ပြီးတော့ဆက်တော့ပါနော်။အေးကောကနကနရှင်ကပြောတဲ့ဥစားစားစားလေးတင်နေတာပါပဲ။ပြရတယ်။မော်ဒယ်ရှင်ကမိကွန်းထုတ်တဲ့လူတွေဆိုတာ။အဲမိကွန်းထုတ်တဲ့လူတွေအတွက်ကအားချက်ပေါ့ဗျာ။ဒီသာသနာအတွက်အဲဆရာတော်နည်းရေးကြည့်လိုက်။ဒီပါ။နော်